မြန်မာနိုင်ငံအတွင်းမှပြည်ပခများကိုထိုင်းမြေပေါ်အထိရောက်ရှိခွင့်ပြုမည်မဟုတ်ဘဲအကြမ်းဖက်ဗမာစစ်ကောင်စီ၏တိုက်လေယာဉ်များကိုပြန်တန်းခွင့်မပြုဟုထိုင်းဝန်ကြီးချုပ်ကပြောဆိုမြန်မာနိုင်ငံအတွင်းဖြစ်ပွားနေသောပြည်ပခများကိုထိုင်းမြေပေါ်အထိရောက်ရှိခွင့်ပြုမည်မဟုတ်ဘဲအကြမ်းဖက်ဗမာစစ်ကောင်စီ၏တိုက်လေယာဉ်များကိုလည်းထိုင်းလေပိုင်းနဲ့တွင်ပြန်တန်းခွင့်ပေးမည်မဟုတ်ကြောင်းထိုင်းဝန်ကြီးချုပ်ယနေ့ထုတ်ဖော်ပြောဆိုသည်ယနေ့နံနက်ပိုင်းသတင်းထောက်များနှင့်တွေ့ဆုံစဉ်ထိုင်းမြန်မာနယ်စပ်အရေးမေးမြန်းမှုများအပေါ်အထက်ပါအတိုင်းပြောဆိုလိုက်ခြင်းဖြစ်သည်မြန်မာနိုင်ငံမှပြည်ပခန့်နှင့်တိုက်ခိုက်မှုများကိုထိုင်းနိုင်ငံဘက်သို့ရောက်ရှိမှုမျိုးကိုလက်ခံမည်မဟုတ်ကြောင်းထိုင်းနိုင်ငံ၏နေပိုင်းနက်ကိုအကြမ်းဖက်ဗမာစစ်ကောင်စီ၏တိုက်လေယာဉ်များကအုံပြုမည်ကိုလည်းခွင့်ပြုမည်မဟုတ်ကြောင်းထိုင်းစစ်တပ်နှင့်နိုင်ငံခြားရေးဝန်ကြီးဌာနသို့ရှင်းလင်းပြသသောညွှန်ကြားမှုနှင့်သတင်းစကားပေးပို့ထားကြောင်းမြန်မာနိုင်ငံတွင်ဖြစ်ပျက်နေမှုများသည့်ပြည်တွင်း၏ပြဿနာဖြစ်ကြောင်းထိုင်းဝန်ကြီးချုပ်ကပြောဆိုသည်ထိုင်းကင်းလဲမှုများလှုပ်ဆောင်နေပြီးအင်ဒီဂျီမြန်မာနိုင်ငံနှင့်တင်းမာမှုများမဖြစ်ပွားလိုကြောင်းမြန်မာဒုက္ခသည်တသိန်းကိုလက်ခံမည်ဖြစ်ပြီးလက်ရှိအခြေအနေကိုလည်းပြန်လည်သုံးသပ်နေကြောင်းပြောဆိုသွားသည်။ကြိုင်မျိုးမျိုးနယ်ရှိအကျန်းဖတ်ဗမာစစ်တပ်လက်အောက်ခံပြည်သူစစ်စခန်းကိုတော်လန်ရေးပူးပေါင်းတပ်ဖွဲ့များကဝင်ရောက်တိုက်ခိုက်စဉ်အကျန်းဖတ်ဗမာစစ်ကောင်စီတပ်သားအားလုံးလက်နက်ချအညံ့ခံပြီးတနက်ဆက်လက်သိမ်းဆည်းရရှိမွန်ပြည်နယ်ကြိုင်မျိုးမျိုးနယ်ရှိအကျန်းဖတ်စစ်တပ်လက်အောက်ခံပြည်သူစစ်စခန်းကိုတော်လန်ရေးပူးပေါင်းတပ်ဖွဲ့များကဝင်ရောက်တိုက်ခိုက်စဉ်အကျန်းဖတ်ဗမာစစ်ကောင်စီတပ်သားအားလုံးလက်နက်ချအညံ့ခံပြီးပြည်သူကာကွယ်ရေးအဖွဲ့တာဝန်ရှိသူတဦးကပြောသည်မွန်ဂွေတနအီခန့်တွင်ကြိုက်မျောမျိုးနှင့်ကော်ဝမ်းကျေးရွာရှိအကျန်းဖက်စစ်တပ်လက်အောက်ခံပြည်သူစစ်စခန်းကိုမွန်တော်လန်ရေးပူးပေါင်းအဖွဲ့ကဝင်ရောက်စီးနှင်းတိုက်ခိုက်ခဲ့ရာအကျန်းဖက်ဗမာစစ်ကောင်စီတပ်ဖွဲ့ဝင်အားလုံးလက်နက်ချအညံ့ခံပြီးကျွန်တော်တို့ဝင်စီးတဲ့ချိန်ကသူတို့ဘက်ကပြန်လည်တိုက်ခိုက်ဖို့အချိန်မရှိလိုက်ဘူးရုတ်တရက်ဝင်စီးတာအကုန်ဖမ်းမိလိုက်တာလက်နက်ချကိုတော့မွန်ခွဲထွက်တပ်ဖွဲ့မှပဲထိန်းသိမ်းထားပါတယ်ဟုပြည်သူကာကွယ်ရေးအဖွဲ့မှတာဝန်ရှိသူတဦးကပြောဆိုသည်အဆိုပါတိုက်ခိုက်မှုကိုရက်ခတိပပြည်သူ့ကာကွယ်ရေးအဖွဲ့နှင့်မွန်ပြည်သစ်ပါတီစစ်အာဏာရှင်တိုက်ဖျက်ရေးအဖွဲ့တို့ကပူးပေါင်းလှုပ်ဆောင်ခဲ့ပြီးတော်လန်ရေးပူးပေါင်းတပ်ဖွဲ့ဝင်များအထိအခိုက်မရှိအောင်မြင်စွာဆွတ်ခွာနိုင်ခဲ့ကြောင်းသိရှိရသည်။မြောက်ရီမြို့နယ်လေးကေကော်မြို့တစ်အနီးကစက္ကစတက်ရဲ့ဆွေတော်ကုန်းဒေသခံခေါ်ခွေးကုန်းကိုကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်နှင့်ပြည်သူ့ကာကွယ်ရေးတပ်တပ်ပေါင်းစုကစတင်တိုက်ခိုက်နေပြီဖြစ်ကြောင်းသတင်းရရှိသည်။အဆိုပါဆွေတော်ကုန်းတွင်တပ်မ44လက်အောက်ခံတပ်ဖွဲ့များနေရာယူထားပြီးဆွေတော်ကုန်းအောက်ကရေကန်ကုန်းကိုတော်လန်ရေးတပ်ဖွဲ့များကသိမ်းပိုက်ထားပြီးဖြစ်သည်။ဆွေတော်ကုန်းကျသွားပါကလေးကေကော်မျိုးတစ်ကိုတော်လန်ရေးတပ်ပေါင်းစုများကထိန်းချုပ်နိုင်ပြီဖြစ်သည်။ဧပြီလ17ရက်နေ့တွင်မြောက်ရီမျိုးစောင့်တပ်ခလရနှင့်ရ85တပ်ရင်းကိုကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်နှင့်ပြည်သူ့ကာကွယ်ရေးတပ်တပ်ပေါင်းစုနှင့်မဟာမိတ်ပူးပေါင်းတပ်ဖွဲ့မှဝင်ရောက်တိုက်ခိုက်တာကြောင့်အကျန်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်50ဦးကြာဆုံးတယ်လို့စစ်ရေးသတင်းရင်းမြစ်ထံမှသိရှိရပါတယ်။ဒါအပြင်အကျန်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တရ50ဝန်းကျင်ခန့်သည်စခန်းဆုံးခွာပြီးအမှတ်နှစ်ချစ်ကြည်ရေးတရားဘက်သို့ထွက်ပြေးခဲ့လို့သတင်းရင်းမြစ်ထံမှသိရပါတယ်။စက္ကစရဲ့မြောက်ရီမျိုးဆောင်တက်ခလရနှင့်ရ85တက်ကိုကရင်အမျိုးသားလွတ်မြောက်ရေးတက်မတော်ဦးဆောင်တဲ့တော်လန်ရေးတက်ပေါင်းစုကတိုက်ခိုက်သိမ်းပိုက်လိုက်ပြီးဖြစ်ကြောင်းတက်မဟာ6ရက်စစ်ရေးခေါင်းဆောင်တဦးကပြောသည်ခလရနှင့်ရ85တက်သည်လက်နက်ချမည်ဟုပြောဆိုပြီးအမှန်တကယ်လက်နက်မချဘဲစစ်ကူလာရန်အချိန်ဆွဲနေသည့်အတွက်တော်လန်ရေးတက်ပေါင်းစုကဧပြီလ10ရက်နေ့ကစတင်တိုက်ခိုက်ခဲ့ပြီး2ရက်အကြာတွင်သိမ်းပိုက်ရရှိခဲ့သည်ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်မှဦးဆောင်ပြီးကရင်အမျိုးသားကာကွယ်ရေးတပ်ဖွဲ့နှင့်တော်လန်ရေးပူးပေါင်းတပ်ဖွဲ့တို့မှမြောက်ရီမြို့တွင်နောက်ဆုံးကြံရှိသောအာနာသိန်းအကျန်းဖက်စစ်ကောင်စီတပ်ခလာရနှင့်ရ85တပ်စခန်းအားတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီးအာနာသိန်းအကျန်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်များမှမြောက်ရီတရားမှတ်နှစ်တွင်တွားရောက်ပုံဆောင်လျက်ရှိသည်မြောက်ရီတရားမှတ်နှစ်တွင်တွားရောက်ပုံဆောင်သောအာနာသိန်းအကျန်းဖက်စစ်ကောင်စီတပ်များအနေဖြင့်ထိုင်းနိုင်ငံသို့တွားရောက်ခိုးလုံရန်စီစဉ်လျက်ရှိတော်လဲယခုအချိန်ထိတွားရောက်နိုင်ခြင်းမရှိဘဲပိတ်မိနေလျက်ရှိပြီးစစ်ကောင်စီတပ်များမှပြည်သူလူထုများအားရန်တမ်းပစ်ခတ်မှုများဖြစ်ပေါ်လာနိုင်သည့်ပြည်သူလူထုများအနေဖြင့်ထိုနေရာအနီးတစ်ဝိုက်သို့တွားရောက်ခြင်းမပြုလုပ်ရန်အတိပေးအပ်ပါသည်
Nyawri Myoshi Desakhan Mya Aalong Lennu Song Shong Lai Ya Do Aana Deng Ejan Phasik Gong Si Deng Mya Ne Phe Eya Da Bidu Lulu Mya Ne Thang Ya Ne Ya De Ta Mya Duen Do Lejang Ma Gongje Tai Khai Mu Mya Achei Mewe Piu Lou La Nain Di Atwa Bidu Lulu Mya Ne Phe Tadi Phe Begin Long Jong Ya Ne Ya Mya Re Ne Thang Ja Yen Ati Be A Ba Di Nyawri Myoshi Nao Song Jan Si Do Aana Deng Ejan Phasik Gong Si Deng Kala Ya Ne Ya Kuna Se Nga Desakhan A Kiyin Myo Da Lu Myao Yi Deng Mero Ma อู่สองปีก็ยังมีด้ากากเวียเต็มเพื่อนเนี่ยตอนนี้ผู้บังเต็มเพื่อรู้อภิเษกได้ใครติ้งไปไหนแก่เจ้าเกี่ยงอยู่กับเตรียมเวทุกอย่างแก่ดีสวัสดีคุณเสงอาเดสแคนอาเอปริลาเซตเยนนี่นั่นด้วยอภิเษกติ้งไปไหนแก่เจ้านั่นแหละเขียนมีอย่างอาติ้งสยามีแก่เจ้าเกี่ยงอยู่ทุกอย่างจะด้วยพบยาทาดีคลายเนี่ยคุณเสงอาเตยินดี นั่นน่ะชาอันยังขันยันคุยเบเกตโตเลยนั่นน่ะชาอันยังขันเจมิชิเบสกุมยาลายเอาไหนอ่ะตัวคู่แข่งได้ใครเขยดีดีหูเลยเกี่ยงอยู่กับเบียวดีทุกสักครั้งในใจเปิดด้วยสักครั้งส่งความทบีเต็งช่องนี้จ้าดอาจารย์พัศเสกองสีจะเปิดเว้นในยาเจ้าดีท่านมีมาในเงี้ยแม่เนี่ยชิจีจะรับไปด้วยยาวสีลาจ้าบีท่านในเงี้ยเบชันดูคุณลงเวียสีเองต้องขันนี่เลียสีดีหูดีตาเรนตรียี่มีเอชูกับเบียวสูจ้าดี และชีเชนเวียวริมิวชีอาณาเต็งเจนเพสิกองสีเดสแคนอาลงอาได้ไข่เต็งไปนั่งเก็บพิกาเจนชีนี้ดอเจนเพสิกองสีจุนเจมยาอาเชลิมุมยากูสั่นเล่าสองตัวมีพิวีปีดูลูรุมยาเนพีที่เล่นเจ้าอย่างเจมยาไม่ใช่เวปูบังเล่าสองมุมยาพิโลเปียนดีเปียเจ้าเล่เกียนยูกาทบียนทาดี และชีเรียนมีอะไรมีก็อาจารย์พัศเสกองสีสกุลดังขันท่าดอมีอะไรมีสังเดชเชลินเตยคลายเนี่ยคุณเสงอาสแคนอาเกี่ยมีด้าลุ่มยาวีเดมโรเน่ตอนนี้ผู้บังเดมยาก็ได้ไข่ติ้งไปท่าไล่ปีพิธีมีอะไรมีตัวสกุลยันก็เกรียมีเน่จงดูมีตัวยาวสีเนี่ยอาจารย์พัศเสกองสีเดกาเรนดีและลาดีและจังเดชเอาและเนจิมยาเย็นเต็มพิเคชินเลมุมยาลูกสองจังดีตาขันยาก็เบียวดี กาซีเอเนเซซีโจบาชีดีทัวเจนพัสเซกองซีเอ็นดีเยเมนีนยากาจงรู้มิวจอร์เรตอลันยิ่งจะเพื่อมยาอีสังจูได้ไข่หมูมยาขยันดีจังดีตาขันยากาเบียวดีจงรู้ช่องแคบมาดเซจงไม้มยาบรายที่ตลาดดีแลนด์เดชเอาและเนจีและเนงเงียมยาเย็นเต็มที่แคบหมูจังแลนเบรนีทายดีดีตาขันลูดูมยาและเนจีเย็นจังเต็งช่องเนดูชีดโล ลูดาไรเน่ปอดาพันซีขยันมีกูสวยดีอัดด้วยเต็งช่องเนดูมยาเลชีดีหูตียาดีสวัสดีเจนพัสเซกองซีเตยินเดนดีมีอะไรมีตัวสกุตัวยังเกี่ยงมีด้าลุ่มยาวีเต็มรอบผู้บังเด็กกะแล้วเจ้ามียาตาซีไปสู่ท่าตะเพียยักคู่โลแล้วเนจีมียาเย็นเต็มจิกเขยวีแล้วเจ้ามียาเชื่อเลี้ยงมียาลูกสาวเนจีพิจารณ์ตีตาขันมียากับเบียวดีเจนพัสเซกาเรกะจงรู้ช่องแคบเลยจะโชดเด หน้าฉันกงเปล่าเลยจะโชดเด่นนี่บีจงรู้มาเลยเจนี่ดีเลยตุรุกะพี่บีเจนี่เลยหูเงี้ยจงรู้มิวขันกับเบียวดีที่ตาขันจะอู้กะอาจารย์พัสดกาเรียวริมิวกูจะพูดแล้วเนจีเรียนเต็มจีบีแล้วจังเชนี่เลยเลยยินเลยสมบัติเก่งเลยจีนี่เลยตอนนี้จะพูดเรื่องยาจีสินลาบีสาวนี่เลย และชีเรนสกองสิจงรู้ช่องแคบมาทุกกูแล้วเจ้าเนี่ยจงรู้มาก็เกรงอยู่ดูแล้วเจ้าสกุตัวเองแต่ละนี่จริงพี่เจ้าจงรู้มิวดีตาขันยากับเบียวดีท้ายมีมาเนื้อชิจีดระและชีเฉิงที่พูดทาเบบีปมแม่ได้ตัวละนี่จ้าโดเลยเฉยไม่ยุ่ยไปตัวไหนเจ้ามิวในทางดูยากะต้องเติบโตสู่จ้าดี ยาวริมยูเนนี่จะไว้ด้วยและชีพป้อนนี่ดอเชนี่เจ้าท้ายมีมาเนื้อเสียชีแม่เนี่ยชิจีดราโกยันนี่มองเลยไปด้วยท้ายในเงินเบก้ายาอีไปท้าไล่เจ้าเนื้อจะเรียนเยี่ยมยาอียาตียาดีท้ายในเงินเบตัวเวียนเอาเย็นแม่เนี่ยดรานี่อาจารย์พัศเสกองสีจะตามยาเยาวชีบงอ่างนี่ดีด้วยพี่ดูมียาปอยันเดินจะแค่มุมยาสีลานในเด็ดเพียทุนียาอันนี้ดูมาตัวลาจ่ายเงินเกี่ยมยูดาสียงปะหูเบก้าเลยยันนี่ตรีไปทุกเปลี่ยนท่าดี อันนั้นเนี่ยดรากาโรยายไปทาร์เลยแล้วเราจะเตรียมจาระกันยามาเบกันมาแต่พักก็สตาร์ยาวเตียเราชินีเลยสกุสังนาลาท่านเบกูบูลามาเตจาวูดรานามาเวชินีเลยก็ยังมีตาสียงก็เอริที่ไล่มาได้ผู้หูดรานี่ท่านเบชันยาวชินีดูจะอู้กับเบียวดีจงรู้ช่องพิมาทุกกูเล่นจังเนี่ยจงรู้มา
ကော့ဂရိတ်လမ်းကြောင်းလို့မှတဆင့်မြဝရီတို့စစ်ကူပေးရန်တက်လာသည့်အစည်းအဝေးနှင့်စဲ့ကြော်ရှိသောအကြမ်းဖက်စစ်ကောင်စီရင်တန်းသည်ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်ပူးပေါင်းတပ်၏တားမြစ်ပိတ်ဆို့ခြင်းခံရသဖြင့်ယနေ့အကြမ်းဖက်စစ်ကောင်စီတက်လာရာလမ်းတစ်လျှောက်တွင်လက်နက်ကြီးများဖြင့်လမ်းကြောင်းရှင်းပစ်ခတ်မှုများလှုပ်ဆောင်နေကြောင်းဒေသခံများ၏ပြောပြချက်အရသိရသည်ယနေ့နံနက်ပိုင်းကမြဝရီမြို့အပြင်ဘက်ရှိအကျန်းဖက်စစ်ကောင်စီ၏နောက်ဆုံးခံတပ်ထိုစခန်းမှထွက်ပြေးလာသောအကျန်းဖက်စစ်ကောင်စီတပ်သားများအမှတ်နှစ်တရားအနီးရောက်ရှိလာသဖြင့်ထိုင်းနိုင်ငံဘက်ကတရားရာယီပိတ်ထားခြင်းဖြစ်သည်ဟုနယ်စပ်နေထိုင်သူအမျိုးသားတဦးကပြောသည်တရားနှစ်ကပိတ်သွားပြီး185ကဆုတ်လာတဲ့စစ်သားတွေတော့တရားနာမှာရှိနေတယ်လောလောဆယ်တော့တနေ့ရှုပ်မှာဆိုလို့ပိတ်ထားတာလည်းဖြစ်နိုင်နေ။နှစ်နိုင်ငံချစ်ကြည်ရေးအမှတ်နှစ်တရာအနီးရောက်ရှိနေသောလက်နက်ကိုင်အကြမ်းဖက်စစ်ကောင်စီတပ်သားများအားထိုင်းနိုင်ငံဘက်ကနိုင်ငံအတွင်းဝင်ခွင့်မပြုသေးဟုနယ်စပ်နေထိုင်သူအချို့မှပြောဆိုမှုရှိတော်လဲတိကျအတည်ပြုနိုင်ခြင်းမရှိသေးပါ။